မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးရန်ဒီရဲ့အတွက်တွေကခင်ဝေပြီးကိုစိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PPTV ဖွယ်သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပြီးတော့မှာပါကျွန်မထထအင်ဂရာအောင်ပါဒီကနေ့စက်တင်ဘာလ6ရက်နေ့ဗုဒ္ဓဟူးနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့ဂျာကာလာဒေသန္တရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီနဲ့ရန်ကုန်တိုင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့သတင်းပြည်သူ့ရဲတပ်ဖွဲ့နဲ့စကိုင်းမကွေးပြည်သူ့လုံခြုံရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့သတင်း58ကြိမ်မြောက်ကုလထွေထွေညီလာခံအစည်းအဝေးကိုတမ္မကြီးဦးချုံမှုထုံးဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့တက်ရောက်တဲ့ဆိုတဲ့သတင်းရွေးဥတလည်ကလာအတွင်းကြဆောင်ခဲ့ရသူပေါင်း4043ဦးထိရှိပြီလို့ AAPP ထုတ်ပြန်လိုက်တဲ့သတင်းအကြမ်းဖက်မြန်မာစစ်တပ်ကိုလက်နက်နဲ့ရန်ပုံငွေတွေမထောက်ပံ့ဖို့ဘာမကမ်ပိန်း UK တောင်းဆိုလိုက်တဲ့သတင်းနဲ့ဒီကနေ့အတွက်သပိတ်သတင်းတွေကိုတင်ဆက်ပေးမှာပါပထမဆုံးတင်ဆက်ပေးမှာကတော့ဂျာကာလာဒေသန္တရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီနဲ့ရန်ကုန်တိုင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့တဲ့မှာအမျိုးသားညီညွတ်ရေးအစိုးရဂျာကာလာဒေသန္တရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီနဲ့ရန်ကုန်တိုင်းတွင်းကမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲအစည်းအဝေးမှတ်စဉ်18မြင်းဆောင်2023ကိုစက်တင်ဘာလ5ရက်မွန်လွယ်တနင်္လာမှာပြုလုပ်ပါတယ်အစည်းအဝေးမှာဂျာကာလာဒေသန္တရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီအတွင်းရေးမှုအဖွဲ့ဝင်ပြည်ထောင်စုဝန်ကြီးချုပ်ရုံအတွင်းဝင်ရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပြီးတော့ရခိုင်ပတ်အစည်းအဝေး16မြင်းဆောင်2023ရဲ့ရှေ့လုံငန်းစဉ်တွေကိုရှင်းလင်းပြောကြားခဲ့ပါတယ်။ဆက်လက်ပြီးမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်တွေကမူဝါဒလမ်းညွှန်ချက်များလုပ်ငန်းဆောင်ရွက်ချက်များမြေပြင်ခက်ခဲများနဲ့ပတ်သက်ပြီးသိရှိလိုတာတွေကိုအပြန်အလှန်ဆွေးနွေးပါတယ်။အဲ့နောက်ဂျာကာလာဒေသန္တရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီအထွေထွေမှုအဖွဲ့ဝင်တင်ဟဆတာနဲ့တဘာပဝင်ချင်းထိတ်သိရေးဝန်ကြီးဌာနဒုတိယပြည်တော်စုဝင်ကြီးခွန်စော့ဖူကညီကောင်းချုပ်ဆွေးနွေးခဲ့ပါတယ်။အဆိုပါတွေ့ဆုံပွဲကိုဒုတိယပြည်တော်စုဝင်ကြီးအမြင့်ရက်အတွင်းဝများတွဲဖက်အမြင့်ရက်အတွင်းဝများဌာနဆိုင်ရာများမှတာဝန်ရှိသူများနဲ့ရန်ကုန်တိုင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များတက်ရောက်ခဲ့ကြတယ်လို့သိရပါတယ်။ဆလာတင်ဆက်ပြီးမှာကတော့ပြည်သူ့ရဲတပ်ဖွဲ့နဲ့စကိုင်းမကွေပြည်သူ့လုံခြုံရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့တဲ့မှာအမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနပြည်သူ့ရဲတပ်ဖွဲ့နဲ့စကိုင်းမကွေပြည်သူ့လုံခြုံရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲအမှတ်စဉ်35မြင်းဆောင်2023ကိုစက်တင်ဘာလ5ရက်မနက်10:00မှာပြုလုပ်ပါတယ်အစည်းအဝေးမှာပြည်ထောင်စုနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနအမြင့်ရက်အတွင်းဝန်ကအကြံဖတ်မှုတိုက်ဖြတ်ရေးတန်တန်ဖွင့်လှစ်နိုင်ရေးနဲ့ပြည်သူ့လုံခြုံရေးတပ်ဖွဲ့များကအရေးချင်းပြေဝပြီးတော့ပြည်သူလူထုရဲ့လုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးကိစ္စရပ်များအားအပြည့်အဝဆောင်ရွက်နိုင်ရန်ကြိုးပမ်းဆောင်ရွက်ရမှာဖြစ်တယ်လို့ပြောကြားခဲ့ပါတယ်။ဆက်လက်ပြီးတော့ပြည်ထောင်စုနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနတွဲဖက်အတွင်းဝန်နဲ့ပြည်သူ့ရဲတပ်ဖွဲ့ရဲချုပ်ကဆွေးနွေးပြောကြားခဲ့ပါတယ်။ဆလဘီတရားလာတဲ့ပြည်သူ့လုံခြုံရေးအဖွဲ့ခေါင်းဆောင်တွေကလုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးဆောင်ရွက်နေမှုများဥပဒေဆိုင်ရာသိရှိလိုတဲ့အချက်များမြေပြင်အခြေအနေများအခက်အခဲများအားတင်ပြဆွေးနွေးခဲ့ပါတယ်။ဆွေးနွေးလာတာတွေကိုအမြင့်ရန်အတွင်းဝန်တွဲဖက်အတွင်းဝန်တို့ကပြန်လည်ရှင်းလင်းပြောကြားပြီးလိုအပ်ချက်တွေကိုညှိနှိုင်းဖြည့်ဆည်းဆွေးနွေးတာတွေပြုလုပ်ပါတယ်။အစည်းအဝေးကိုပြည်ထောင်စုနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနအမြင့်ရန်အတွင်းဝန်တွဲဖက်အတွင်းဝန်ပြည်သူ့အုပ်ချုပ်ရေးဦးစီးဌာနညွှန်ကြားရေးမှူးချုပ်ပြည်သူ့ရဲတပ်ဖွဲ့ရဲချုပ်နဲ့အရာရှိကြီးများစကိုင်းမကွေပြည်သူ့လုံခြုံရေးအဖွဲ့မှကောင်းဆောင်များတက်ရောက်ခဲ့တယ်လို့ပြည်ထောင်စုနယ်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်။အခုတင်ဆက်ပေးမှာကတော့58ကြိမ်မြောက်ကုလအထွေထွေညီလာခံအစည်းအဝေးကိုတမ္မကြီးဦးကျော်မှထုတ်ဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့တက်ရောက်တဲ့ဆိုတဲ့သတင်းမှာ58ကြိမ်မြောက်ကုလထွေထွေညီလာခံအစည်းအဝေးကိုစက်တင်ဘာလ5ရက်မွန်လွဲ3:00မှာပြုလုပ်ခဲ့ရာကုလဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တမ္မကြီးဦးကျော်မှထုတ်ဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့တက်ရောက်ခဲ့ပါတယ်။ညီလာခံမှာတဘာပတိ HE Dennis Francis နဲ့ကုလဒုတိယအတွင်းမှုချုပ် Mrs. Amina Chimu Harmet တို့ကမိန့်ခွန်းနေပြောကြားပါတယ်။ HE Dennis Francis ရဲ့မိန့်ခွန်းမှာ58ကြိမ်မြောက်ကုလထွေထွေညီလာခံအတွက်၎င်းရဲ့အဓိကရည်မှန်ချက်ဖြစ်တဲ့ငြိမ်းချမ်းရေးတရားဝါပြောရေးတိုးတက်မှုနဲ့ရေရှည်တည်ထက်ရေးတို့အားအပြည့်အဝပေါ်ဆောင်မှာဖြစ်ကြောင်းအဆိုပါရည်မှန်းချက်များပြည့်မီနိုင်ရန်ဒေတာရင်းနဲ့တခြားသောအဖွဲ့အစည်းများပုံမှန်ထိတွေ့ဆက်ဆံသွားမှာဖြစ်တယ်လို့ကမ္ဘာနိုင်ငံများကြားပူးပေါင်းဆောင်ရွက်မှုအခြေအနေကိုလည်းဖန်တီးမှုပုံစံအသစ်နဲ့မြင့်တင်လှောက်ဆောင်သွားမှာဖြစ်ကြောင်းအလေးထားပြောကြားခဲ့ပါတယ်။အဲဒီနောက်အဖွဲ့ဝင်6နိုင်ငံပါရှိရမယ်။
credential committee ကို Andorra, Tayo, Grenada, Nigeria, Russia, Solomon Island, Suriname, Togo နဲ့ American ပြည်ထောင်စုတို့နဲ့ဖွဲ့စည်းခန့်အပ်ခဲ့ပါတယ်နယူးတလန်ရေကလာအတွင်းချဆောင်ခဲ့ရသူပေါင်း4043ဦးထိရှိခဲ့ပြီလို့ AAPP ထုတ်ပြန်တဲ့သတင်းကိုတင်ဆက်ပေးမှာပါ။အကြမ်းဖက်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်အယက်သားပြည်သူတွေကိုတပ်ဖြတ်လျက်ရှိရမှာစက်တင်ဘာလ9ရက်နေ့ထိစီးရင်တီအရချဆောင်သူ4043ဦးထိရှိပြီဖြစ်တယ်လို့ AAPP ကသတင်းထုတ်ပြန်လိုက်ပါတယ်။ AAPP ရဲ့မှတ်တမ်းပြုစုထားချက်တွေအရ2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေ2023ခုနှစ်စက်တင်ဘာလ9ရက်နေ့အထိဖမ်းဆီးချုပ်နှောင်ရေးခံထားသူစုစုပေါင်း 19,858 ဦးရှိပြီးတော့သူတို့ထဲက 8,302 ဦးဟာထောက်ထိုင်ချမှတ်ခံထားတယ်လို့ဖော်ပြထားပါတယ်။ပြည်ထောင်ချခံသူတွေကမှ103ဦးကတည်တဲ့ချမှတ်ခံထားရတာပါ။မျက်ကွယ်တည်တဲ့ချမှတ်ခြင်းခံထားသူ43အပါအဝင်119ဦးဟာမျက်ကွယ်ပြည်ထောင်ချမှတ်ခြင်းခံထားတယ်လို့ဆိုပါတယ်။အဲဒီ CND အရတည်တဲ့ချမှတ်ခံထားသူစုစုပေါင်း146ဦးရှိပြီဖြစ်တယ်လို့လည်းဖော်ပြထားပါတယ်။အာမခံတဲ့လွတ်မြောက်လာသူက24ဦးရှိပြီးတော့ပြန်လည်လွတ်မြောက်လာတဲ့အရေအတွက်က4839ဦးရှိတယ်လို့ဆိုပါတယ်။ဖော်ပြပါကိန်းခဏအရေအတွက်တွေက AAPP ကကောက်ယူရရှိတဲ့အရေအတွက်ဖြစ်ပြီးတော့မြေပြင်မှာဖြစ်ပွားနေတဲ့အချက်လက်နဲ့ကိန်းခဏအရေအတွက်တွေကအခုထပ်ပို့ပြီးတော့များပြားနိုင်တယ်လို့လည်းဖော်ပြထားပါတယ်။အခုဆက်လက်ပြီးတင်ဆက်ပေးမှာကတော့အကြမ်းဖက်စစ်တပ်ကိုလက်နက်နဲ့ရဲမှုတွေမထောက်ပံ့ဖို့ Bomber Campaign UK တောင်းဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးမှာပါ။အိန္ဒိယနိုင်ငံဟာအကြမ်းဖက်မြန်မာစစ်တပ်ကိုလက်နက်ရောက်ချပေးတာတွေနဲ့ဝင်ငွေရရှိစေဖို့ရဲမှုတွေထောက်ပံ့ပေးနေတာတွေကိုချက်ချင်းရပ်တန့်ဖို့အတွက် Bomber Campaign UK ကတောင်းဆိုထားတာပါ။မြန်မာနိုင်ငံမှာအကြမ်းဖက်စစ်တပ်အာဏာသိမ်းဖို့စတင်ကြိုးပမ်းခဲ့တဲ့2021ခုနှစ်ကတည်းကအိန္ဒိယနိုင်ငံဟာမြန်မာအကြမ်းဖက်စစ်တပ်စီကိုလက်နက်နဲ့ပစ္စည်းကရိယာတွေဒေါ်လာတန်း90ကျော်ကိုရောင်းချပေးထားတယ်လို့ဆိုပါတယ်။ဒါအပြင်အိန္ဒိယကုမ္ပဏီတွေဟာလည်းမြန်မာအကြမ်းဖက်စစ်တပ်ကိုငွေကြေးထောက်ပံ့ပြီးတော့ဒီမိုကရေစီအရေးတက်ကြွလှုပ်ရှားသူတွေကိုဖမ်းဆီးဖို့ဤပညာတွေပံ့ပိုးပေးခဲ့တယ်လို့လည်းသိရပါတယ်။မြန်မာအကြမ်းဖက်စစ်တပ်ရဲ့လူခွေချိုးဖောက်မှုတွေကိုအဆုံးသတ်ဖို့တောင်းဆိုတဲ့ကုလလုံချုပ်ရေးကောင်စီရဲ့ဆုံးဖြတ်ချက်ကိုလည်းအိန္ဒိယကထောက်ခံဖို့အငြင်းဆိုထားပါတယ်။ဒါကြောင့် Bomber Campaign UK အနေနဲ့အိန္ဒိယနိုင်ငံဝန်ကြီးချုပ်နရန္ဒရာမိုဒီထံကိုအီးမေးလ်ပေးပို့ပြီးတော့မြန်မာအကြမ်းဖက်စစ်တပ်ကိုထောက်ခံအားပေးနေခြင်းကိုရပ်တန့်ဖို့လူတိုင်းတောင်းဆိုလိုက်ရေးကမ်ပိန်းပြုလုပ်ထားတယ်လို့လည်းသိရပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်ကလူလူသပိတ်သတင်းတွေကိုတင်ဆက်ပေးမှာပါ။စကိုင်းတိုင်းရှင်မှတ်ပင်မြို့နယ်ရဲ့အောင်လံလွှင့်မြေရွှေရည်ကြီးတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တပ်ကြရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကအောင်လံလွှင့်မြေရွှေရည်ကြီးလူထုတပိတ်စစ်ကြောင်းဆိုတဲ့အစသာကိုကိုက်ဆောင်ကအကြမ်းဖက်ဆီယနာရှင်အမြင့်ပြည့်ချီးမုံရေးချီတက်ဆန္ဒပြခဲ့ကြတာပါ။ရှင်မှတ်ပင်မြို့နယ်ရွှေနယ်သွေးတပိတ်စစ်ကြောင်းက989ရက်မြောက်ဖြစ်တဲ့ဆီယနာရှင်စံချိန်ဆန္ဒပြတပိတ်ကိုပြုလုပ်ပါတယ်။တော်လှန်ပြည်သူတွေကရွှေနယ်သွေးတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကိုက်ဆောင်ပြီးတော့ဆင့်အာနာရှင်အမြင့်ပြည့်ချီးမုံရေးချီတက်ခဲ့တာပါ။ရေမပင်မြို့နယ်ရဲ့နောက်ပြန်မလှည့်ကြီးဒီတော်လှန်ရေးတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တပ်ကြာရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ပါတယ်။တော်လှန်ပြည်သူတွေကနောက်ပြန်မလှည့်ကြီးဒီတော်လှန်ရေးတပိတ်စစ်ကြောင်းနဲ့တို့တရုတ်အစိုးရဖက်စစ်တပ်နဲ့ပေါင်းပြီးမြန်မာပြည်သူတွေကိုတတ်နေတာချက်ချင်းရဲ့ကျင်းနီတတူတွေအကြောင်းပြုလူသက်ပွဲတွေလုပ်နေတာချက်ချင်းရဲ့ဆိုတဲ့စာသားကိုကိုက်ဆောင်ပြီးတော့ချီတက်ခဲ့ကြပါတယ်။စလင်းချင်းမြို့နယ်ရဲ့အမတ်တေတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တပ်ကြရှော်ရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ပါတယ်။တော်လန်ပြည်သူတွေကအမတ်တေတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကိုက်ဆွဲပြီးတော့အကြမ်းဖက်စစ်တပ်ကြရှော်ရေးဟစ်ချွေးမှုတွေနဲ့ဆန္ဒပြချီတက်ခဲ့တာပါ။ဒါကတော့စက်တင်ဘာလ6ရက်နေ့သတင်းနေနဲ့လူလူဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။